မင်္ဂလာပါစိုက်သမျှစိုက်ကိတိုင်းယောဂကင်းပြီးအထွန်းနှုံးကောင်းတွေရရှိဖို့ပါဆိုရင်ကျွန်တော်တို့တောင်လူကြီးတိုင်းရဲ့အိမ်မက်ပါပဲဒါပေမဲ့အပီယောဂတွေရဆိုရင်တော့ကျွန်တော်တောင်လူကြီးတိုင်းအိမ်မက်တွေကိုဖြည့်ဆည်းလေးရှိပါတယ်နိုင်ငံတိုင်းနိုင်ငံရဲ့စားနပ်ရိက္ခာပူလုံဖို့ပါဆိုရင်စိုက်သမျှစိုက်ကိတိုင်းအပီယောဂတွေကင်းစင်ပြီးအထွန်းနှုံးကောင်းတွေရရှိဖို့ပါလေတကယ်ကိုလိုအပ်ပါတယ်ယောဂတွေကတောင်လူကြီးတို့ရဲ့စိုက်ခင်းတွေကိုသာမကတူတောင်သိသိချိန်မှာလဲကြာရောက်ပြီးစီးပွားရေးကိုလည်းကြီးကြိုင်နေပါတယ်ဥပမာအနေနဲ့ပြန်သာပြောရမယ်ဆိုရင်ကျက်သွန်ဒီပါဗျာစိုက်ခင်းတဲ့မှာဆိုရင်မူချောင်းဖြစ်တဲ့ဒေါင်းနီယောဂတောက်တက်ပြီးစရာတွေစိုးဝါးစွာကြာရောက်ပြီးဒီနဲ့ရေသိမ့်ပြီးချိန်နောက်ပိုင်းမှာလဲဖတီရီယာကြောင့်ဥပုပ်ချင်းများကိုလည်းဖြစ်တတ်ပါတယ်ဆိုတော့ဒီလိုအပင်ယောဂတွေဘယ်လိုစဖြစ်လဲစိုက်ခင်းတဲ့မှာဆိုရင်ရောဘယ်လိုကူးဆက်လဲဆိုတာကိုဒီဗီဒီယိုထဲမှာလေ့လာကြည့်လိုက်ရအောင်ဗျာအပင်ယောဂကြောင့်လေ့လာဖို့ဆိုရင်ပထမဆုံးအနေနဲ့ဒဇီထရိုင်ဂယ်လို့ခေါ်တဲ့အပင်ယောဂကိုဖြစ်စေတဲ့အကြောင်းရင်း၃မျိုးကိုသိထားတင်ပါတယ်နံပါတ်1ခန္ဓာရည်မရှိသောသက်ခံပင်နံပါတ်2ယောဂဖြစ်စေသောသက်ရှိနံပါတ်3ယောဂဖြစ်ရင်အာပိသောပတ်ဝန်းကျင်ဒီချက်၃ခုလုံးပေါင်းသွားပြီဆိုရင်တော့အပင်ယောဂဖြစ်ရင်ဧကံမလွဲသိချနိုင်ပါပြီပထမဆုံးအနေနဲ့လက်ခံပင်အကြောင်းကိုလေ့လာကြည့်ရအောင်လက်ခံပင်ဆိုတာယောဂဖြစ်စေတဲ့သက်ရှိများဝင်ရောက်တက်ခိုက်ဖို့ရာလက်ခံပင်အနေနဲ့ရှိနေတဲ့အပင်ကိုဆိုလိုပါတယ်တနည်းအားဖြင့်တောင်လူကြီးများစိုက်ပျိုးထားတဲ့အသီးနှံပင်များကိုဆိုလိုပါတယ်ဒီနယ်လိုက်စိုက်ပျိုးသောမြို့အလိုက်ယောဂါကြာရောက်မှုတွေကလည်းမတူညီနိုင်ပါဘူး။ဒါကြောင့်ဒီနယ်ပင်စိုက်တဲ့အခါခန္ဓာရင်ရှိသောဒီနယ်များမြို့များကိုစိုက်ပျိုးပါလို့မကြာခဏပြောနေရခြင်းပဲဖြစ်ပါလေ။ချို့သောမိဆောင်မှုများကလည်းမြေကြီးထဲမှာနှစ်ပေါင်းများစွာအသက်ရှင်နေနိုင်တာကြောင့်ယောဂါတန်ခံနိုင်သောမြို့များကိုသာစိုက်ပျိုးခြင်းကိုမဖြစ်မနေဆောင်ရွက်ဖို့လိုအပ်ပါလေ။ဒုတိယတစ်ခုအနေနဲ့ယောဂါဖြစ်စေသောသက်ရှိဆိုတာအပင်ကိုယောဂါဖြစ်စေသောမှု၊ bacteria, virus, nematode, mycoplasma တို့ကိုဆိုလိုခြင်းပဲဖြစ်ပါလေ။ဒီသက်ရှိတွေရဆိုရင်အပင်ကျွင်းချံများပေါင်းမြက်များအမိုက်တရိုက်များမှလည်းခိုအောင်နေနိုင်တဲ့အပြင်စိုက်ပျိုးရေးသုံးပစ္စည်းများအင်းဆက်ဖြတ်ဖို့များဖြင့်လည်းယောဂါကိုကူးစက်နိုင်ပါတယ်။နောက်ဆုံးအနေနဲ့ပတ်ဝန်းကျင်ဆိုတာကိုလေ့လာကြည့်ရအောင်။အပင်ယောဂါကိုဖြစ်စေတဲ့အကြောင်းရင်းသုံးမျိုးထဲမှာအရှုပ်ထွေးဆုံးကတော့ပတ်ဝန်းကျင်ပဲဖြစ်ပါတယ်။ဒီနယ်ပင်ယောဂါဖြစ်စေတဲ့ပတ်ဝန်းကျင်ပြောင်းလဲမှုတွေကဘာတွေလဲဆိုရင်အပူချိန်မြင့်မားခြင်း၊လေထုဆူတိုင်းစာများခြင်း၊မြေကြီးဆူတဲ့များခြင်း၊ရေပိမှုမမှန်ခြင်းစားတဲ့အကြောင်းရင်းများစွာကလည်းပေါဝင်လျက်ရှိနေပါတယ်။ယောဂါဖြစ်စေသောသက်ရှိတိုင်းမှာ၎င်းတို့ရှင်သန်ကြီးထွားမှုရာအကောင်းဆုံးအပူချိန်တစ်ခုရှိနေပါတယ်။ခုန်မြင့်ကြီးထွားမှုအစဉ်တိုင်းစပိုးထုတ်လုပ်မှုအစဉ်တိုင်းမှာလည်းသူတို့ကြံ့ကျင်သက်တဲ့အပူချိန်များဟာလည်းဝါချားကြပါတယ်။ဆူတိုင်းစားသည်လည်းမှုစပိုးများရှင်သန်ကြီးထွားပေါက်ဖွားတဲ့နေရာမှာအရေးကြီးတဲ့အချက်တစ်ချက်ပဲဖြစ်ပါတယ်။ဆူတိုင်းစားများလုံးခြင်းအားဆိုရင်အယွမ်းနဲ့အပြီးမှာအဓိကကြာရောက်သောမှုနဲ့ဗတိရိယာကြောင့်ဖြစ်တဲ့ယောဂါများကိုအားပေးပါတယ်။မြေတွင်းဆိုတက်လီလည်းယောဂါကြာရမှုမှာမိမထားသင့်တဲ့အချက်ချက်ပဲဖြစ်ပါတယ်။ရေပိမြားသွားတဲ့အခါမြေကြီးထဲမှာအောက်ဆီဂျင်ယိုနေသွားပြီးကာဗွန်ဒိုင်အောက်ဆိုက်များမြင့်တက်လာတဲ့အတွက်အမြင့်များအားနည်းလာကယောဂါဝင်ရမှုကိုမြင့်မားစေပါတယ်။အချက်ပါအကြောင်းအရာများကိုကောင်းစွာနားလည်သဘောပေါက်သွားပြီဆိုရင်တောင်လူကြီးတို့ရဲ့စိုက်ခင်းတွေမှာယောဂါကြာရောက်နိုင်မှုရှိမရှိကိုလည်းခန့်မှန်းနိုင်လောက်ပြီလို့ထင်ပါတယ်ဗျာ။ကျွန်တော်တို့ရဲ့မြမဩဘာတောင်လူကြီးများအပင်ယောဂါကင်းဝေးကအထွန်းနှုံးကောင်းတွေရကြပါစေဗျာလို့ဆုတောင်းပေးရင်းနဲ့နောက်ထပ်ဗီဒီယိုလေးမှာထပ်ပြီးတော့မှဆုံကြမယ်ဗျာ။မြမဩဘာကောင်းဆုံးပါမြမဩဘာ